3-4 တချင်းရင်းနီးအပိုင်းနဲ့ဗီဒီယိုလေးဖြစ်ပါတယ်အားလုံးပဲမင်္ဂလာပါဒါကတော့ပြီးခဲ့တဲ့အပိုင်းကရှင်းပြတော့တဲ့ part 1ဖြစ်ပါတယ်ခိုးစားတော့ခွေးဟောင်းလေလုတ်တော့မိုးခေါင် that's true I will tell you about yesterday ခိုးစားရင်ခွေးဟောင်းနဲ့လေလုတ်ရင်မိုးခေါင်နဲ့ that's true အဲ့ဒါအမှန်ပဲ I will tell you about yesterday ငါမနေ့ကအကြောင်းပြောပြမယ်ပေါ့နော်ဟုတ်ပြီဒါတော့ pre အပိုက်ဖြစ်ပါတယ်ကဲကျွန်တော်ဒီ pre ပိုက်လေးကိုခိုးစားတော့ခွေးဟောင်းကိုတပါလုပ်လိုက်တယ်လေလုတ်တော့မိုးခေါင်လည်းတပါလုပ်လိုက်တယ် that's true ကိုလည်းတပါလုပ်လိုက်တယ် I will tell you about ကိုလည်းတပါလုပ်လိုက်တယ် yesterday ကိုလည်းတပါလုပ်လိုက်တယ်စုစုပေါင်း5ပါဖြစ်သွားပြီပေါ့နော်ကဲဟုတ်ပြီဒီကောင်လေးကိုကျွန်တော် code ထည့်လိုက်မယ်စာသားလည်းရရင် code လည်းရရင်ဆိုတော့တန်စင် software လေးထည့်လိုက်ပြီနော်လိုက်နားထောင်ကြည့်အောင်မီမီရဲဒေါ်လာရေမီရဲဒေါ်လာမီမီလာလာဒေါ်လာလာဆောဆောလာဒါတော့ကျွန်တော် software ကိုဆိုပြတာဖြစ်ပါတယ်တန်စင်ဆိုပြမယ်ဆိုရင်စာသားဆိုပြမယ်ဆိုရင်ခိုးစားတော့ခွေးဟောင်းလဲလုံးတော့မိုးခေါင် that's true I will tell you about yesterday လို့ရပါတော့ကဲကျွန်တော်ဂီတာနဲ့ဆိုပြမယ်ခိုးစားတော့ခွေးဟောင်းလဲလုံးတော့မိုးခေါင် that's true I will tell you about yesterday ဆက်လက်ပြီးတေးဆရာရဲ့အတက်တွေဘာနှုတ်တွေတုံးထားရဲဆိုတော့တီးဖို့အတွက်ကျွန်တော် alphabet တွေလိုက်ကတ်လိုက်ပြီးကဲဟုတ်ပြီကျွန်တော်ဒီခုဒီ prima ဆိုရင် chord ကနှစ်ခုပဲတုံးထားတယ် A minor နဲ့ E ပေါ့နော် A minor ရဲ့ chord တွေက A C E ပေါ့နော် E ရဲ့ chord တွေက E G sharp B ပေါ့နော်ဒါတူရဲ့ chord ထုံးတွေပေါ့နော်ကဲဟုတ်ပြီကျွန်တော်တို့ပထမတစ်ပါး A minor ကိုတွားရအောင်ပထမတစ်ပါး A minor မှာဆိုရင်မီမီရဲဒေါ်လာဒါ software ပေါ့နော်အဲ့ဒါကိုကျွန်တော်တို့ alphabet နဲ့ကြည့်မယ်ဆိုရင် E E D C A ဆိုတော့အဲ့ဒီမှာကျွန်တော်တို့ပထမစစချင်း E D chord ထုံးဖြစ်ပါတယ်အဲ့တော့အိတ်နှုတ်ပုံစံတုံးထားပါနော်ခိုးစားအဲ့တော့အဲ့နှလုံးကမီမီပေါ့ E E ပေါ့အဲ့ဒါဆိုရင်ဒီကောင် chord ထုံးအဲ့မှာတော့ခွေးပေါ့နော်ဒါကောင်ဒီကောင်လဲအိတ်နှုတ်ပေါ့နော် redo တုံးထားတယ် alphabet နဲ့ဆို DC ပေါ့နော်အဲ့မှာအဲ့ဒီ D ဒီကျွန်တော်တို့ဒီ chord ထုံးမှာမပါဘူးဒါပေမဲ့ကျွန်တော်တို့ကသူကဒီနဲ့စထားတယ်ပေါ့နော် alphabet D နဲ့စထားအဲ့မှာကျွန်တော်တို့ကကြည့်မယ်ဆိုရင်ဒီစားကနေကြည့်ပြရမှာဖြစ်ပါတယ်စားဒီ E ပေါ့နော်အမြင့် E အဲ့တော့ D သူ့ရဲ့အနှိမ်ကိုဆင်းလာတယ် ED ဆိုပြီးဆင်းလာတယ်ပြီးတော့ရင် C ပေါ့နော်အဲ့လိုအစင်လိုက် alphabet အစင်လိုက်ဆင်းလာတယ်အဲ့လိုပဲမိရတော်ဆိုပြီး software ဆိုရင်လည်းအစင်လိုက်ဆင်းလာတယ်အဲ့လိုအစင်လိုက်ဆင်းလာအောင်ကြည့်မယ်ဆိုရင်ဒီစားနဲ့ခွေးဒီကော့ထုံးဖြစ်တယ်ပေါ့နော်မီးနဲ့ဒေါ်ကော့ထုံးအဲ့လိုကော့ထုံးနှစ်ခုကိုဒီခုလိုမျိုးလေးအစင်လိုက်လေးဖြစ်လာအောင်နန်းကော့ထုံးနဲ့ဆက်ပေးတဲ့ဒီဒေါ်ဆိုတဲ့ဒီပေါ့နော် ready ဒီကောင်ဒီ passing note ဖြစ်ပါတယ် passing note ဒီကော့ထုံးနှစ်ခုကြားမှာဒီ negative ပုံစံပေါ့နော်အတက်ဆိုရင်လည်းအတက် CDE ဆိုရင် CDE ဒေါ်ရဲမီပေါ့နော်အစင်ဆိုရင်လည်းမီတဲ့ဒေါ်အဲ့လိုအစင်လိုက်ဖြစ်အောင်ဆက်ပေးတဲ့ကောင်ဖြစ်တဲ့ဒီကောင်ဒီဒေါ်ဆိုတဲ့ဒီ software နဲ့ဆိုရဲပေါ့နော်ဒီရဲလေးဒီ passing note ဖြစ်ပါတယ်ကဲဟုတ်ပြီခွေးဟောင်းက A ပေါ့နော် alphabet မှာဆိုရင် ACE ကော့ထုံး A minor ကော့ထုံးက ACE ဖြစ်တဲ့အတွက်ဟောင်းဒီ A ဖြစ်နေတဲ့အတွက်ကော့ထုံးဖြစ်တယ်ဘာမှစဉ်းစားစရာမလိုဘူးဆက်တော့ရအောင်နောက်ထပ် A minor တစ်ပါးအဲ့တော့ရေမီရဲဒေါ်လာလေလုံးတော့မိုးခေါင် DEDCA ပေါ့နော် alphabet လို့တော်ထားတယ်အဲ့တော့ပထမဒီလေဆိုတဲ့ကောင်ဒီရေနဲ့စတာဒီကောင်ဒီဘာမှစဉ်းစားစရာမလိုပါဘူးကျွန်တော်တို့ဒီ ACE ဆိုတဲ့ကော့ထုံးမှာ E ရဲ့ lower 2 degree ဖြစ်နေတဲ့ဒီ D နဲ့စထားတဲ့အတွက်ဒီ changing note ဖြစ်ပါတယ်ဟုတ်ပြီအဲ့မှာဆက်ပြီးတော့ EDC အစင်လိုက်ပြန်လာပေါ့နော်ဒီလောက်တော့မိုးဆိုတာဒီ EDC အစင်လိုက်မိတယ်တော့အစင်လိုက်လာတဲ့အတွက်ဒီတော့ဆိုတဲ့ ray လေးဒီကောင်ဒီ passing note ပဲဖြစ်ပါတယ်ကဲဟုတ်ပြီအဲ့ဆိုရင်ခေါင်ဒီကော့ထုံးမှာကော့ပါဝင်တဲ့ကော့ထုံးတစ်ခုဖြစ်တဲ့အတွက်စဉ်းစားစရာမလိုတော့ဘူးเนาะအဲ့ဆိုရင်ရေမီရဲဒေါ်လာပြီးတော့ပြီပေါ့เนาะလေလောက်တော့မူခေါင်မှာဆိုရင်လေဒီ changing note ဒေါ်ဒီ passing note ဖြစ်ပါတယ်ရေနှလုံးချင်းတူရင်တော့မှသူ့ရဲ့အတန်မတူဘူးပေါ့เนาะတစ်ခုက changing note တစ်ခုဒီ passing note ပေါ့เนาะကဲဟုတ်ပြီဆက်တော့ရအောင် E ကိုတော့ရအောင်မီတယ်မီ note အရာဆိုရင်တော့မီတယ်မီပေါ့เนาะအဲ့မီနဲ့ရေကိုသူက slide ပေါ့เนาะဘယ်လိုမျိုး short ဆင်းတဲ့ပုံစံတွားထားတော့အားကြောင့်မို့တန်စင်ကမီတယ်မီဆိုလိုက်မလားတဲ့ကြောင့်မီအဲ့လိုဆိုလိုက်တယ်ပေါ့နော်အဲ့ကောင်ကြည့်မယ်ဆိုရင် alphabet ဒီ EDE ဆို E ပေါ့နော်
အဲ့ဒါကိုကြည့်မယ်ဆိုရင်ကျွန်တော်တို့ဒီနေဘဲထုံးဒီလေးဒီနေဘဲထုံးဖြစ်ပါတယ် E ကနေလာပြီးတော့ D ကိုဝင်တော့တယ်ဝင်ပြီးတော့ E ကိုပြန်လာတယ်အဲ့လိုမျိုးကိုစတဲ့ code ကနေတစ်ခုကိုဆင်းတယ်ဒါမှမဟုတ်တစ်ခုကိုတက်တယ်အဲ့လိုတက်ပြီးတော့လည်းတစ်ခုကိုဆင်းပြီးတော့လည်းမူလ code ကိုပြန်ဝင်ရတယ်ပေါ့နော်ဒီလိုအချုပ်တယ်လို့မျိုးအလှပန်းထိုးတဲ့ပုံစံလိုမျိုးသွားတဲ့ကောင်ဒီနေဘဲထုံးဖြစ်ပါတယ်ဆက်ပြီးတော့ဒီ A minor ကိုဆက်ရအောင်နော် I will tell you about ဒီလာဒေါ်လာဆိုတော့ AACAA ပေါ့နော်ဒီကောင်ဒီလုံးဝ ACE ဆိုတော့ code ထုံးမှာ E ကိုမတုံးဘဲနဲ့ A နဲ့ C ကိုပဲတုံးသွားရပါတော့ဒါ code ထုံးတွေပဲရှိရဖြစ်တဲ့အတွက်ဒီ non code ထုံးမပါလာတဲ့အတွက်ကျွန်တော်တို့ကအတန်၅မျိုးတည်းကစစ်စရာမလိုဘူးပေါ့နော်ကဲပြီးဆက်တော့ရအောင်နောက်ထပ် A minor တစ်ပါးပေါ့နော် yesterday ကိုကြည့်မယ်ဆိုရင် ACE ဒီ code ထုံးဖြစ်တယ်ပေါ့နော်ပထမyesterday A နဲ့မစထားဘူးဒီကောင်นี้ C နဲ့လည်းမစဘူး E နဲ့လည်းမစဘူး G နဲ့လာစနေတယ်ဆိုတော့ဒီ changing note ဖြစ်တယ်ဆိုတာကိုတန်တီးလိုက်တော့ဟုတ်ပြီ changing note ဒီ code ထုံးရဲ့ code ထုံးတစ်ခုခုရဲ့ A minor မှာဆိုရင် ACE ပေါ့နော်အဲ့ဒီ code ထုံးတစ်ခုခုရဲ့ lower 2 degree ဒါမှမဟုတ် upper 2 degree နဲ့စရမယ်ပေါ့နော်ဒီကောင်ဆိုရင် A ဆိုတဲ့ code ထုံးရဲ့ lower 2 degree G ကိုယူထားပါပေါ့နော်အဲ့တော့ကောင်ဒီပထမ G ဒီ yes ဆိုတဲ့ကောင်ဒီ changing note ဖြစ်တယ်ပေါ့နော်ဒုတိယ star ပေါ့နော် star ဆိုတဲ့ကောင်ဒီလဲG နဲ့ပဲပြန်လာတာတော့ဒါလည်း changing note ပဲဖြစ်ပါတယ်ပေါ့နော် changing note ကိုဒီလိုမျိုး8 note ပုံစံနဲ့တုံးလို့ရပါတယ်ဆိုတော့တစ်ချက်ပြန်မှတ်လိုက်ပါနော်ဒီ pre လေးကိုအတန်၅မျိုးတည်းကဘယ်တန်နေတုံးသွားတယ်ဆိုရင်ကျွန်တော်တို့ခိုးစားတော့ခွေးဟောင်တစ်ပါးမှာဆိုရင်ဒီတော့လေးဒီpassing note အနေနဲ့လာထားတယ်ပြီးတော့လေလုတ်တော့မိုးခေါင်မှာဆိုရင်လေဒီ changing note အနေနဲ့လာထားပြီးတော့မှာဒီ passing note အနေနဲ့လာထားတယ်ပြီးတော့ရင် dash true မှာတော့ကျွန်တော်တို့ဒီ လေးဒီနေဘဲထုံးအနေနဲ့လာထားတယ်ပြီးရင်I will tell you about ဒီ code ထုံးတွေနဲ့တွားထားတယ်ဒီ yesterday မှာဆိုရင် yesterday changing note အနေနဲ့လာထားရပေါ့နော်အဲ့တော့ဒီအတန်၅မျိုးထဲကအတန်၃မျိုးကိုတုံးသွားတာကိုလူချင်းမျိုးကိုလက်တွေ့ပြလိုက်တာဖြစ်ပါတယ်ပေါ့နော်ခုပြောပြသွားတဲ့ pre လေးရဲ့အရင်ကပြောပြထားတဲ့ verb 1ရဲ့ကိုကျွန်တော်ဂီတာနဲ့ပေါင်းဆိုပြပါမယ်1 2 3စကားများကြီးပြောရင်မများကြီးပါတယ် Yeah like someone ကိုစားတော့ခွေးဟောင်းလေလုံးတော့မို့ကောင်း That's true I will tell you about yesterday 3-4 တချင်းရင်းနီးနောက်ထပ်အပိုင်းမှာပြန်ဆောင်ရအောင်ကျေးဇူးများတင်ပါတယ်ကျွန်တော်ဒီဗီဒီယိုတင်ဆက်တူကိုမျိုးဖြစ်ပါတယ်